Sony Camry ကထုတ်လုပ်ထားတဲ့ Sony Xperia E4 Mobile Phone ကြောင့်ကိုမိတ်ဆက်အနေနဲ့တင်ပြပေးသွားမှာဖြစ်ပါတယ်ရှင် Sony Company တို့ Sony Xperia E4 လက်ကင် Mobile Phone ကြောင့်ကိုမိတ်ဆက်ပေးရမယ်ဆိုရင်တော့နောက်ဆုံးထုတ် Smart Mobile Phone တွေထဲမှာဈေးနှုန်းအသက်သာဆုံးနဲ့နောက်ဆုံးပေါ် application တွေကိုအသုံးပြုနိုင်မဲ့ဖုန်းအမျိုးအစားဖြစ်ပါတယ်။ဖုန်းတွင်အသုံးပြုထားတဲ့ operating system ကိုကြည့်မယ်ဆိုရင်နောက်ဆုံး version 4.4.4 GHz ကိုအသုံးပြုထားပြီး CPU ကတော့ Quad-Core 1.3 GHz Cortex A7 ကိုအသုံးပြုထားတာဖြစ်ပါတယ်။ရုပ်ထွက်ကောင်းမွန်စေဖို့အတွက် graphic ကိုတော့ Mali 400MB2 ကိုအသုံးပြုထားတာပါ internal memory 8 GB ပါဝင်ပြီး RAM ကတော့ 16 GB RAM ထည့်သွင်းပေးထားပါတယ် memory ကို micro SD 32 GB အထိထပ်မံထည့်သွင်းအသုံးပြုနိုင်ပါတယ်ဈေးနှုန်းသက်သာအောင်ပြုလုပ်ထားတာကြောင့်ကင်မရာကတော့ 5 megapixel နဲ့အရှိကင်မရာကတော့ 2 megapixel သာပါရှိတာဖြစ်ပါတယ်ဈေးနှုန်းသက်သာတဲ့ mobile phone တွေထဲမှာထူးခြားချက်တစ်ခုကတော့မြင်ကွင်းကျယ် panorama စနစ်ကိုရိုက်ကူးနိုင်တာပဲဖြစ်ပါတယ် Bluetooth 4.0 စနစ်နဲ့ micro USB 2.0 စနစ်တွေကိုအသုံးပြုနိုင်မှာဖြစ်ပြီး battery ကတော့လာယွန် 2300mAh battery ကိုအသုံးပြုထားပါတယ်ဈေးနှုန်းသက်သာတဲ့ phone အမျိုးအစားဖြစ်ပေမဲ့မျက်နှာပြင်အကျယ်၅လက်မှရှိတာကြောင့်အသုံးပြုသူတွေအတွက်အဆင်ပြေစေမှာဖြစ်ပါတယ် GSM ကွန်ရက်စနစ်သုံး phone အမျိုးအစားဖြစ်ပြီး 2G 3G ကွန်ရက်စနစ်တွေမှာအသုံးပြုနိုင်က SIM card နှစ်ခုထည့်သွင်းအသုံးပြုနိုင်တာပါပုံရိပ်အရည်အသွေးကြစ်လက်မှု screen resolution ကတော့940အမြောက်960ပြဆယ်သာရှိပြီးဈေးနှုန်းအနေနဲ့ကတော့33,900နဲ့ပြည်တွင်းက mobile phone အယောင်ဈေးဆိုင်တွေမှာဝယ်ယူရရှိနိုင်မှာဖြစ်တာကြောင့်မိတ်ဆက်အနေနဲ့တင်ဆက်ပေးလိုက်ရပါတယ်ရှင်